အားလုံးပဲမင်္ဂလာပါ UK Masty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့နေ့ညကကစားခဲ့တဲ့ Super Sunday ရဲ့အကောင်းဆုံးပွဲမှာ Manchester City နဲ့ Liverpool တို့တကူစီတည်ကြတယ်အဲ့ပွဲမှာ Man City ဘက်ကခြေစွမ်းနဲ့ပတ်သက်လို့မေဂျောဘောလုံးသုံးသက်သူလည်းဖြစ်နေတယ်အရင်က Manchester United ရဲ့တင်းကောင်းဆောင်ဂန်ဝင်ကွင်းလေကစားမှာ Ryan Kane ကတော့ Manchester City နေနဲ့ဒီနေ့ရာသီမှာ Premier League Champion ဆုဖလားကိုရဖို့အရန်ကိုခက်ခဲလိမ့်မယ်လို့ပြောထားတယ်သူတို့ရဲ့ကွင်းမှာ Liverpool ကအသာစီးကစားခဲ့ဖို့နောက်တစ်ခုကလွန်ခဲ့တဲ့2နှစ်3နှစ်တုန်းကManchester City အသင်းနဲ့ရှိရင်ဒီအသင်းဟာတော်တော်ကို weak ဖြစ်နေတယ်ဆိုတဲ့အကြောင်းနဲ့သူတို့အသင်းရဲ့လက်ရှိအခြေအနေကတကယ် leadership ကစားမမျိုးတွေမရှိတော့ကြောင်း Vincent Kompany David Silva နဲ့ Fernandinho လည်းအရင်လိုပုံစံမရှိတော့တဲ့အတွက်နောက်တစ်ခုကတိုက်စစ်ပိုင်းမှာ Sergio Aguero ကိုအားကိုးလို့မရတဲ့အခြေအနေပေါ့ဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရတာကြောင့် Manchester City နေနဲ့ဒီနေ့ရာသီမှာပြိုင်ပွဲစုံမှာသွားပြီးတော့သူတို့အနေနဲ့ရွက်ကုန်ဖွင့်မယ်ဆိုရင်တော့ဒီနေ့ရာသီမှာဒီတက်ပိုကြရှုံးသွားနိုင်တယ်ဆိုပြီးပြောထားတယ်ဒါပေမဲ့ဒီပွဲအပြီးမှာရောလီဗာပူးအသင်းရဲ့နီးပြယာကန်ကလော့ကတော့ဘာပြောလဲဆိုတော့ Roberto Firmino ရဲ့ခြေစွမ်းကိုပြန်လည်သုံးသပ်ဖို့ရှိတယ်လို့ပြောထားတယ် Firmino ဟာအဲ့ပွဲမှာခြေစွမ်းမပြနိုင်ခဲ့ဘူး struggle ဖြစ်ခဲ့တယ်ရတဲ့အခွင့်အရေးတွေတောင်မှသူအပေါ်ကိုကန်ထောင်လိုက်တဲ့ခြေစွမ်းမျိုးအရင်ကလီဗာပူး front 3မှာအရေးပါတဲ့ခြေစွမ်းမျိုးလုံးဝမရှိတော့တဲ့အတွက် Firmino ရဲ့ခြေစွမ်းကိုပြန်လည်စမ်းစစ်ရမယ်အကောင်းဆုံးပုံစံပြန်ရအောင်လုပ်ရမလဲလို့ Klopp ကဆိုခဲ့တာပါအဲ့ပွဲမှာလီဗာပူးအနေနဲ့တီတမတ်ရလို့ခြေနှက်စရာဖြစ်ခဲ့ပေမဲ့သူတို့ရဲ့အဓိကညာနောက်ခံလူကစားမဖြစ်တဲ့ Trent Alexander-Arnold နာသွားတယ်ကြွက်သားဒဏ်ရာရသွားတဲ့အတွက် Trent ကဒီလက်ရှိအင်္ဂလန်လူဝေးစဉ်အသင်းရဲ့ Nation League ပွဲတွေအပါအဝင်ခြေစမ်းပွဲတွေကိုနှုတ်ထွက်သွားခဲ့ပြီးအပြင်ဒီသူတို့စစ်စစ်မှုတွေစပြီးပြုလုပ်မယ်ဘလောက်တိုင်းတာဒီနားရမလဲဆိုတာကို Trent ရဲ့အခြေအနေကိုစောင့်ကြည့်ရမယ်လို့ဆိုထားတယ်လီဗာပူးအတွက်နောက်ထပ်ထိုးနှက်ချက်တစ်ခုကိုရင်ဆိုင်ခဲ့ရတာလို့ Klopp ကပြောထားတာပါဥရောပနဲ့ UK မှာကိုဗစ်ရောဂါတွေစက္ကန့်ဝေးပြန်ဖြစ်တဲ့အတွက်ကြောင့်ကလပ်အသင်းတော်တော်များများရဲ့ပွဲစဉ်တွေတော်တော်လေးအခက်တွေ့နေတယ်အထူးဖြင့်နိုင်ငံတိုင်းမှာကိုဗစ်စီကံနဲ့ rules တွေထားလိုက်ပြီးတော့ဟိုနိုင်ငံကလာလို့ရှိရင် quarantine ဝင်ရမယ်ဒီနိုင်ငံကိုသွားရင် quarantine ဝင်ရမယ်ဆိုတဲ့အချက်တွေအများကြီးအတွက်ကြောင့် Champion League ဝင်ခွင့်ရတဲ့အသင်းတွေအထူးသဖြင့်တော်တော်များများကလပ်တွေ affect ဖြစ်တယ်အဲ့ထဲမှာ Liverpool ဆိုလေတော်တော်လေး affect ဖြစ်တယ်ဘာကြောင့်လဲဆိုတော့ Midtjylland ကလပ်ကဒိန်းမတ်နိုင်ငံဟာ UK ကဘန်ထားတဲ့ထဲမှာပါလာပြီ Liverpool ရဲ့ Champion League ပွဲစဉ်ဟာဂျားပွဲမှာသွားပြီးတော့ကစားသွားရနိုင်တယ်နောက်တစ်ခုကတော့ Manchester United ရဲ့နီးပြအိုလီဂနာဆိုရှာကတော့သူ့အနေနဲ့ရလက်တွေစိုးနေပေမဲ့ကလပ်သင်းကတည်ငြိမ်မှုမရှိပေမဲ့ဟိုတနေ့ကနိုင်ပွဲတစ်ပွဲကြောင့်သူ့အနေနဲ့ပို့ပြီးတော့ pressure ရောနေသွားတယ်ကစားမတွေကတော့ဆိုရှာကိုထောက်ခံဆဲဖြစ်တယ်ဆိုပြီးတော့ဆိုရှာဘက်ကပြောထားတယ်တရားဒီလုံးတိုက်တာမှာ inconsistent ဖြစ်နေတယ်ဆိုပေမဲ့သူတို့အသင်းရဲ့ဖုန်းကတည်ငြိမ်မှုမရှိဘူးဆိုပေမဲ့ကစားမတွေကသူ့ကိုထောက်ခံဆဲဖြစ်ပြီးသူဟာ right manager တယောက်ဖြစ်တယ်ဆိုပြီးတော့သူပြောကြားခဲ့တာပါManchester United အသင်းရဲ့ညာနောက်ခံလူဝန်ပစာကာဟာအင်္ဂလန်လေဝေးစဉ်ကဒီGareth Southgateထုတ်ပြန်ခဲ့တဲ့လူစင်းမှာထပ်ပြီးချက်လက်ခံရတယ်။ဒါကြောင့်သူကိုယ်တိုင်ကအင်္ဂလန်လေဝေးစဉ်ကစားမပွားရဲ့အိမ်မက်ကိုဆွန့်လွတ်ပြီးတော့ဒီအာကွန်ကိုအသင်းဘက်ကိုစားပြုဖို့သူစဉ်းစားနေတယ်။ဘာကြောင့်လဲဆိုတော့ Gareth Southgate ကလက်ရှိအင်္ဂလန်လေဝေးစဉ်အသင်းမှာ Trent Alexander-Arnold နဲ့ Reece James တို့လိုကစားမ2ယောက်ရှိတဲ့အပြင် Trippier ရော Kyle Walker ကိုရှိတဲ့အတွက်ဒီ position ဟာသူတို့လေဝေးစဉ်အသင်းမှာအတောင်တင်းဆုံး position ဖြစ်တဲ့ကြောင့် Wan-Bissaka ကိုဝေချယ်ဖို့အရန်ကိုခက်ခဲတယ်ဆိုတဲ့အကြောင်းနဲ့သူ့ကိုခြံလက်ခဲ့တယ်ဆိုတဲ့အကြောင်းကိုပြောကြားခဲ့တာပါနောက်တစ်ခုကတော့ Juventus ကနီးပြ Andre Pirlo ကဒီ Lazio နဲ့တကိုးစီတေချခဲ့တဲ့ပွဲမှာ Ronaldo ဒဏ်ရာရသွားတဲ့အဲ့ပွဲမှာ Paulo Dybala ရဲ့ဒုတိယပိုင်းမှာသူဝင်လာခဲ့မှာ Dybala ရဲ့လောက်ရပေါ်ကိုပြည်သက်တွေကဝေဖန်မှုကိုကာကွယ်ခဲ့တယ်သူသဖြင့် Dybala ကသူပါဝင်ကစားခဲ့တဲ့အချိန်မှာတူးကောင်းမိုးစားပြီးအသင်းနဲ့မကစားတဲ့အပေါ်ကိုပြည်သက်တွေကဒီဘာလာရဲ့ပြုမှုကိုဝေဖန်ပစ်တင်ကြတယ်ဒါပေမဲ့အန်ဒရီပီယာလိုကတော့သူ့ရဲ့ကစားမကိုကာကွယ်ပေးထားတယ်တကယ်တော့86မိနစ်မှာသူလူစားဝင်လာပြီးတော့မှအသင်းနဲ့တွဲမကစားဘဲနဲ့တူးကောင်းနေကစားတဲ့အပေါ်ကို Juventus ပြည်သက်ကတော်တော်လေးဒေါသထွက်နေပြီးတော့အဲ့ပွဲမှာတကိုးစီတေးကြသွားတယ်အဲ့ပွဲမှာဒဏ်ရာရပြီးတော့လူစားလက်ခံရတဲ့ Cristiano Ronaldo ဟာဒဏ်ရာရပေမဲ့လည်းသူ့အနေနဲ့ဒီပွဲရဲ့အကောင်းဆုံး rating ခြေစွမ်းမျိုးပြသခဲ့တယ် Juventus အတွက်တလုံးတည်းသောဂိုးကိုသွင်းပြီးတော့သူ့ရဲ့ rating ကအဲ့ပွဲမှာ 8.5 တိရှိခဲ့တယ် Ronaldo က Juventus ရဲ့အဓိကသွင်းဂိုးတွေကိုသွင်းနေပေးသူဖြစ်ပြီးတော့အဲ့ပွဲမှာသူ့ရဲ့ဒဏ်ရာပြန်ဖြစ်ခဲ့တဲ့အတွက်ကြောင့်တစ်ဖက်မှာလည်း Andre Pirlo ကရေရှည်ကစားရမယ့်ခီးရှည်အတွက် Ronaldo ကိုထပ်ပြီး risk မယူခဲ့တဲ့အတွက်ကြောင့်လူစားလဲခဲ့တာဖြစ်တယ်ဆိုပြီးပြောပြထားပါတယ်တခါ Arsenal အသင်းကလည်းဟိုတနေ့က Premier League ပွဲမှာ Aston Villa ကိုအိမ်ကွင်းမှာ3ဂိုးပြန်နဲ့ရှုံးသွားတယ်ဆိုတော့ Arsenal အသင်းအတွက်နှစ်ပေါင်း22နှစ်အတွင်းမှာအရန်ကိုစိုးရတဲ့မှတ်တမ်းတစ်ခုကိုရခဲ့တယ်အဲ့ဒါကဘာလဲဆိုတော့ Arsenal အသင်းကတိုက်စစ်ပိုင်းက10ပွဲမှာ9ဂိုးပဲသွင်းထားတယ်ဒါဟာသူတို့ကလပ်အသင်းအတွက်တော်တော်လေးဆိုးတယ်1998-99ရာသီစမှာ10ဂိုးပဲသွင်းနိုင်တဲ့ရာသီပြီးရင်ဒါနှစ်ပေါင်း22နှစ်အတွင်းမှာ
through the to a so was so go to swine ye chas in it, Nitamio Shidaba. I bought my ass the year Tika, Queen Exama Pite, Thomas Padiga, Pouncho that thing as Yabwagate, Jango, Mike Atiraga, a Tibugate. Thomas Padiha, but Mamma totally called a cheese one piage made Dudia by Sama, Luza leg and poor, Nisne by a pianly located, so we don't pay that they got Tingabe, Puebima, Mike Atiraga, Patitia, Jodating, Yashi, Twagate, to go, Luza legged a pit de Piotari. The Asneha, I was showing get a poet to ma, Taisimu, a Burmian toilet to Toligo, so what if Matat Kujagate, Araga Palace, or the house she couldn't Brisha Domagan, Asnego, Piala, Chinga Sabido, Tibueha, to show dark or sugar, the Jama Mashiban, Sonta to a mini Kuzebe, Taha. Taisimu out the Yanka Kelone, Poedema, Bamian Gorenga, now teasing you near to go down Pandibia Kama, Kubauku, can win me Queen Ye Lowa Mayagebu. So, a Bamian to an house she couldn't to Sabi Piala get Chingani, Leshi Cheti, Kubau Kandungo Mayabu, who premierly Matuka Twingale, Todoligo struggle penny low, Asne Dindwale Todogo, Pressure Miani about Taisi Banga, Jean Arne, to be a Bamian lo Taisi Murama, so Yabido, Gudun with Mayade, 2 exama, the tender shall Asne Boama, but Tamazo. Gobao can do mu your Gobao demu your machine boy matan wing about. Not who got England lazy demo England lazy dinga nation leap boy Iceland in a Kayame. The Iceland in a Kayame boy matami ma to do in Iceland dinga England boy go Jago Makayabo shide. Bajon leso Iceland and England go tie do a lalumia melamia or Iceland up. Dama go transit siame. I Dama Nanga, Leshima, England Panta and Nanganama party, Kovija, I Nango, Tuare Ludain, Lapian, Ludain, Hanapa quarantine where my Peter jaw. England Lewis and then Iceland. Zame Nuba Sashi and Nipueha, Jaguema, Tuaxana, England, the year Wembley Quema, Jimba Bote, Jaguema, Tuaxana. The China Bay, TPA job, Tottenham horse by Exama, YPA to Intermilan Exama, Christian Edison, Pawe, Dame Exama, the Toto Miamiaha, Caspash, my Gelepa, Leisure, Dingo, Tabu Candid. Leisure, Dingo, Tabi Piala, through COVID Napa, when I'm a Peter jaw, the blue poles and nets through low armless, Mazio called Dayman in it. Through ye a J par exama go social yabo shide. Narkuga Jose Monuga, 2 year lashi denha a council pose and mu piata nebibe, premierly maro, Totoligo Kakeja. Through the diluches one piane muha, the chow uyo parta the time so to deha champion pipi so we do to Piotare. Tame England premierly ha, Pian Sai mu pietana to a 2 nene a yango kakes one nation pian near so be Piotabare. Narkuga to Jaja. The AC Milan thing Taisimuji Zlatan Ibrahimovic, Firona Poema Benedi Tabi Lucho get it. I do to a don't change your Lucho Kaja to Babioleto. Now the J. Benedia in our lower Macano who we do Arauti to that Todora. Ibrahimovic, I Poema. 2 year Naucha Chiba Goja, Viruna Nakodi Tijabi, Milan Goziate, Mabashide, Tabime Dinia Dido Macane Panedima to Tolo Lueta Bide at Wacha. Now the J. Takia into Macano Busi withdraw that to be Piotaraba. PSG thing at Taisimu Nimagaro, Cladene to go Amiano Sajo Tatan Choso Butao Solide, PSG Gale Majami Kalanome, Nimani Ne Sajo de Yabiachima, Local Lazaga, Jingate Puyame, Jinga Tanli Zayanaga to Tanga Zelo Jabiro. Kata banga ni jame sedan pa wen Nimani ne ane don tan chao se pa wen chin lao PSG ကနေစာချုပ်တစ်ကိုရရှိမှာပါလာလီဂါဘက်မှာဇီဒန်ရဲ့အသင်းကဟိုတနေ့ကဗလန်စီယာကို၄ဂိုးတကိုနဲ့ရှုံးသွားတယ်ဗလန်စီယာဟာ၄ပွဲဆက်တိုက်နိုင်ပွဲပြောင်းနေတဲ့ဗလန်စီယာနီးပြကဟာဗီယာဂါစီယာအရင်တော့ကဝတ်ဖို့နီးပြဖြစ်ဆောင်ရွက်ခဲ့တဲ့သူကိုယ်တိုင်ကိုင်နေတဲ့အဒီတင်းက struggle ဖြစ်နေပေမဲ့ Real Madrid ကို၄ဂိုးတကိုနဲ့နိုင်တယ်ပိုဆိုးတာက Real Madrid ရဲ့အဓိကကစားသမားတွေဖြစ်ကြတဲ့ Marcelo တို့ Ramos တို့ Varane တို့ Isco တို့တော်တော်လေးကိုခြေစွမ်းပြတ်ကြလို့ penalty တွေအသီးသီးပေးခဲ့ရတယ်ဇီဒန်ကအဲ့ပွဲမှာ penalty ၄လုံးပေးခဲ့ရတဲ့သူ့အသင်းရဲ့ဖြစ်ရပ်ကိုလုံးဝကိုမယုံကြည်နိုင်ခဲ့ဘူးအဲ့ပွဲမှာ Valencia ရဲ့ကစားသမား Carlos Soler က penalty ပထမတစ်လုံးလွဲပြီးတော့နောက်ဆုံး၃လုံးဝင်လို့သူက penalty hat trick ရတဲ့ကစားသမားအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်တခါ Chelsea အသင်းကလည်းကွင်းလင်ကစားသမား Mason Mount က Hakanzia နဲ့တွဲကစားရတဲ့အတွက်သူ့ရဲ့ခြေစွမ်းတိတက်ပိုကောင်းသွားနိုင်တဲ့အခြေမျိုးရှိတယ်လို့ဆိုထားတယ် Mason Mount ကအရင်ကတောင်ပန်နေမှာကစားနေရင်ကအခု Hakanzia ရဲ့ Christian Pulisic နဲ့ကစားသမားတွေစုံလာတဲ့ခါမှာသူ့အနေနဲ့ကွင်းလင်ကိုစင်ကစားတဲ့ခါမှာ Kanté ပဲဖြစ်ဖြစ် Kovacic ပဲဖြစ်ဖြစ် Jorginho ရဲ့ဘေးမှာကစားတဲ့အခါမှာသူ့အနေနဲ့ Hakanzia ရှိကနေတည်မှုတွေအများကြီးရထားတဲ့အတွက်သူ့ရဲ့ခြေစွမ်းပိုင်းဒီတက်ပို့ပြီးတော့တိုးတက်လာဖို့ရှိတယ်ဆိုပြီးတော့ Mason Mount ကပြောကြားခဲ့တာပါလမ်ပတ်ရဲ့အသင်းကဒီနေ့ရာသီမှာရလက်တွေတောက်လျှောက်ကောင်းနေရင်ကခြေစွမ်းပြနေတယ်သူ့အသင်းအနေနဲ့ဒီနေ့ရာသီအတွင်းချန်ပီယံအတွက်ရေပန်းစားနေတဲ့ Liverpool နဲ့ Man City ကိုတောက်လျှောက် push လုပ်နိုင်ပြီးတော့
ချန်ပီယံဆုကိုအတိုင်းတာတို့ထိ pressure ပေးနိုင်တဲ့အသင်းဖြစ်လိမ့်မယ်လို့သူတို့ကယုံကြည်ထားတယ် Chelsea တွေနဲ့ဒီတဲ့ပိုကောင်းတဲ့စွမ်းဆောင်ရည်မျိုးကိုစောင့်ဆောင်ဖို့လိုအပ်ကြောင်းနဲ့နောက်ဆုံး200ဒီမှာချန်ပီယံဖြစ်ထားတဲ့ Manchester City နဲ့ Liverpool တို့ကို pressure ပေးနိုင်တဲ့ Champion Challenge လုပ်နိုင်တဲ့အသင်းဖြစ်သူ့အသင်းက target ထားနေတယ်လမ်ဘတ်ရဲ့အသင်းကအခု Mandy အပါဝင် Thiago Silva ဘန်ချီဝက်နဲ့ကစားသမားတွေအားလုံးဟာစိတ်တဲ့ပိုင်းဆိုင်ရာအမြင့်ဆုံးရောက်နေပြီးတော့ဇက်တိုက် clean sheet တွေရထားပြီးတော့ဟိုတစ်ဘက်ကမှဂိုးစပေးရတာပါလမ်ဘတ်အသင်းဘက်ကတော်တော်လေးကိုခြေစွမ်းတက်နေတဲ့အချိန်မှာသူ့အသင်းရဲ့အခြေအနေကိုသူမှန်တိုင်းသုံးသပ်ခဲ့တာပါ Chelsea အနေနဲ့ဘယ်လိုပုံစံရှိမလဲပေါ့ဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ